ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါနောက်ထပ်မေးခွန်းလေးမေးထားတဲ့သူကတော့မက်ပြပြဖြိုးပါအသက်က34နှစ်ပါပြင်မနာမှာနေပါတယ်ဟုတ်ပြီအလုပ်ကတော့စီရင်ကန်ရဲ့အလုပ်ကိုလုပ်ပါတယ်အထိုင်များမှာပဲနော်သူမေးထားတာလေးကတော့ဆရာကြီးရှင်တဲ့မျက်ခွန်ပေါ်မှာအဖုပေါက်လာလို့ပါအဖုကမာပြီးတော့ကြီးလာလို့ပါဟုတ်ပြီဖြစ်တာကတော့နှစ်လရှိပါပြီဟုတ်ပြီဟုတ်အဲမျက်သားဖုပြောင်းအောင်တဲ့ဘယ်လိုလုပ်ရမလဲသိချင်ပါတယ်ဟုတ်ပြီအဲ့ဒါမျက်စိစွန်းတာမဟုတ်ဘူးလေဟုတ်ဟုတ်ပြီအခုနေနဲ့သားမြမဆေးပဲတောက်နေပါတယ်ဟုတ်ပြီမြတ်သားဘူးကြီးမှဲ့ပြီးပောက်သွားခြင်းပါတယ်ပို့ပို့ပြီးကြီးလာမှာဆိုရင်လို့ဆရာကြီးလမ်းညွှန်ပေးပါရှင်လို့မိထားပါတယ်ဟုတ်ပြီမှဲ့ပြီးပောက်သွားခြင်းတော့ကာယကံရှင်းဆန္ဒပေါ့နော်မှဲ့ပြီးပောက်သွားတာလည်းပဲမမှဲ့ပဲနေလို့မဖြစ်နေတာဆိုမှဲ့ရမှာပေါ့ဒါမှမဟုတ်ရှင်သူကသူယူယူညှို့ပြီးပောက်သွားရင်ပိုမကောင်းဘူးလားနော်အဲ့ဒီအတွက်မှဲ့ပြီးတော့ပဲပောက်ခြင်းပောက်ခြင်းညှို့သွားပြီးတော့ပဲမမေးလိုက်ဖော်ပြပြန်ကောင်းခြင်းကောင်းခြင်းအစာမှာအပူနဲ့အေးနှစ်ခုမှာအပူမစားပါနဲ့အဲ့ဒါအမှတ်တရရှိပါလေဒီလိုဖြစ်တဲ့မိန်းကလေးတော်တော်များများကိုဆရာကြီးကတွေ့ကြုံခဲ့ပါပြီရှေ့ရလဲတွေ့တယ်အခုလဲတွေ့တယ်နောက်လဲတွေ့ဦးမှာပါပဲနော်မူလတန်းကြောင့်အလေတန်းကြောင့်အထက်တန်းကြောင့်တက်ကူတွေမှာလဲရောင်းကြပါတယ်ဘာတွေလဲဆိုရင်အာဝူရှာဘူးတို့မုံဒီတို့ချင်းငယ်ဆက်တို့ရှုရှဲတို့ဆက်ရှိန်တို့တင်မောတိတော်တို့အဲ့ရောင်းတဲ့စိုက်တွေကိုကြည့်လိုက်ထိုင်စားတဲ့သူကအမျိုးသမီးတွေလားအမျိုးသားတွေလားအမျိုးသမီးအများစုအမျိုးသားအမျိုးသမီးတွေအမျိုးသားဆိုတာရှိတယ်ရှိပါတယ်အနေချင်းတော့ရှိပါတယ်အဲ့ဒီအစာတွေကိုရှောင်လိုက်ပါနော်ရှောင်တော့စားစရာမရှိတော့ဘူးလားသူမေးစရာရှိတယ်စားမဲ့အစာကအဲ့ဒီအပူတွေငြိမ်းသွားခြင်းဒိန်ကျင်တော့ပါမကြီးဖြော်ရေတော့ပါအဲ့ရှိတဲ့ခုနကအမာကြီးကိုမကြီးသီးမဲ့လေမကြီးသီးမဲ့ကိုရေထဲနဲ့ဖြော်ပြီးတော့ကွင်းပေးပါနှစ်ဖက်စလုံးကွင်းပါတစ်ဖက်ကိုဖြစ်ပြီးနောက်တစ်ဖက်ဖြစ်ဆိုတာတိတ်လွယ်ပါတယ်။ဟိုနှစ်ဖက်စလုံးကိုကွင်းပေးပါလို့ဆရာကြီးအကြံပေးလိုက်ပါမယ်။နော်။နှစ်ဖူးပြင်ကိုလည်းလိမ့်ပေးပါ။လိမ့်ပေးလို့ရှိရင်အဲဒီယောဂါထူးထူးခြားခြားဆေးတောင်တောက်ဆရာမလို့ပဲနဲ့တက်တာတော့မှာပါ။တစ်ဖက်ကတော့အဆက်နဲ့အကြော်တွေရှောင်ရပါမယ်။ဟုတ်ကဲ့ပါ။နော်။ကျေးဇူးတင်ပါတယ်ဆရာကြီးရှင်။ဟုတ်ပြီအားလုံးပဲအစာဝအနာကင်ပြရရှင်ကြပါစီဗျာ။